โอเคเราอัดวาไทม์ซิงสุดเลยจ่อหญ้าชิ้นป่ะเนาะพัฒนาคอมมูนิตี้อัดวาไทม์สโลฟูโหลดาตรงจ่อหญ้าพูโหลดาตรงสรอก to promote the product and service เว้ย product เนี่ยဝင်ဆောင်မှုတွေကို promotion လုပ်ဖို့လူတည်များဖို့ပေါ့เนาะတချို့ကစီးပွားရေးလုပ်ငန်းတခုလုပ်တယ် marketing မလုပ်ဘူး promotion နေမလုပ်ဘူး advertising နေမလုပ်ဘူးအဲ့ဒီအတွက်လူမသိဘူးလူမသိတော့မရောင်းရအောင်မရောင်းရတော့ဝင်ငွေမရှိဘူးဝင်ငွေမရှိတော့လုပ်ငန်းကအရှုံးပေါ်ပြီးတော့နောက်ကျပျောက်ကွယ်သွားတယ်အဲ့လိုမျိုးမဖြစ်အောင် advertising strategy ကလိုအပ်တယ်ပေါ့နော်အဲ့ပါ advertisement လုပ်ဖို့တူ media အကြားက media တခုခုကိုသုံးအောင်ပါ media တွေမှာ cookie စင် internet ကိုသုံးမလားဒါမှမဟုတ် traditional market traditional advertising တွေဖြစ်တယ် television ပေါ့ TV ကြောင့်ညဝန်ဆောင်မှုတွေသုံးမလားဒါမှမဟုတ် radio တွေနော် FM တွေပေါ့နော်ခုချိန်မှာ FM ပေါ့နောက် magazine တွေသတင်းစာတွေ newspaper တွေအဲ့ဒီတိုင်းသုံးမလားပေါ့နော်နော် web တွေနောက်ဒီမှာ facebook တွေလည်းရှိမယ်ပေါ့နော်နောက် flyer တွေကြော်ညာတွေရှိမယ်အဲ့တော့တို့ကရင်းဆုံး target market ကို survey ရင်လောက်ရတယ်ပြီးတော့ target market သတ်မှတ်ပြီးဆိုရင်အဲ့ဒီ target market ကလူတွေဝယ်ခြင်းစိတ်ပေါက်လာတဲ့ကြွေစင်းသွားနိုင်တဲ့အရေးသားတွေနဲ့ advertisement ကြော်ညာကိုကျွန်တော်တို့ကလုပ်ရမယ်ဟုတ်ပြီနော်အဲ့တော့ကြော်ညာတွေမှာအဲ့တော့ဆိုရင်တော့ company name တွေသတ်မှတ်ပြီးရင် company ရဲ့ slogan logo ပေါ့အဲ့ logo ကကိုယ့်ရဲ့အဲ့ company ရဲ့ mission vision တခုပဲဥပမာ MPT ဆိုတာဆို MPT သူ့ရဲ့ mission vision ကရှေ့တို့လမ်းချီမြန်မာပြည် forward မြန်မာပဲဟုတ်ပြီနော်မှကျွန်တော် AIND computer တို့ AIND computer ဆိုရင် leading e-learning in မြန်မာမြန်မာနိုင်ငံမှာ e-learning ကိုဦးဆောင်နေတဲ့အဖွဲ့အစည်းတခုပေါ့နော်အဲ့တော့ Walmart ဆိုရင်သူဘယ်လိုစီးတယ်လဲ6 man ni life factor တဲ့ပစံနေနေပဲသုံးဈေးချိုချိုလေးနဲ့ဘွားကိုစဉ်းနှံရှိရှိကောင်းကောင်းဝင်နေပဲဒါပေမဲ့ Walmart ကအဲ့လိုတွေလုံနေတာဆိုတော့သူဆိုင်ခွက်တွေအများကြီးဖွင့်လိုက်တယ်ဆိုင်ခွက်တွေအများကြီးဆိုတဲ့အတွက်ကုန်တယ်တွေစီကယူတဲ့အခါမှာအရင်တည်းအများကြီးယူတယ်အဲ့ဒီတော့ discount short တွေအများကြီးရ short တွေအများကြီးရတဲ့အတွက်သူကပြန်ရောင်းတဲ့အခါမှာဈေးပြန် short ပြီးရောင်းနိုင်တယ်အဲ့ strategy ကိုသုံးတာအဲ့တော့ခုမှ slogan ရှိတယ်ဆိုအဲ့ slogan တွေလည်းတွဲပြီးတော့ advertising ကြော်ညာလို့ရတယ်ဒါတော့ခုက logo နဲ့လည်းဓာတ်ရိုက်ကြော်ညာလို့ရတယ်logo မှာတခါလဲ slogan မှာတွဲပြီးတော့ပါရင်ပိုကောင်းတယ်ဟုတ်ရဲ့နော်အဲ့တော့ advertisement ဆိုတာရင်းစုပ်ကို target market သတ်မှတ်ထားပြီးဆိုအဲ့ target market ကစိတ်ဝင်စား interest ကိုကဖန်ဆုပ်နိုင်ရမယ်ဟုတ်ရဲ့နော်နောက်ကိုယ့်ရဲ့ product ကိုဝယ်ဖို့အတွက် consumer တွေ customer တွေကိုဝယ်ခြင်းစိတ်ပေါက်အောင်လိုချင်စိတ်ပေါက်အောင်နှိုးဆွနိုင်ရမယ်ကိုယ့်ပစ္စည်း promotion ရဲ့အနှစ်သာရ advertising ရဲ့အနှစ်သာရကိုယ့်ပစ္စည်းသိအောင်ရင်းစုပ်လုပ်တယ်တိပီစင်ဝယ်ခြင်းစိတ်ပေါအောင်သုံးဆဲခြင်းစိတ်ပေါအောင်အထမြောင်အောင်လုပ်ရတယ်ဒါတော့ marketing ရဲ့အရေးကြီးတယ် concept တခုပဲအဲ့တော့ advertisements လုပ်တဲ့အချိန်မှာ logo တွေတွဲပါနေရမယ် slogan တွေတွဲပါနေရမယ် okay နော်မဟုတ်ရင်ကိုယ်နဲ့အလားတူပစ္စည်းပဲရောင်းနေရပြီးတော့ကိုယ့်ပစ္စည်းကမရောင်းအောင်နေမှာကိုယ့် logo မပါဘူးစင် marketing advertisement ဆိုတော့ပတ်စံကုံနေပတ်စံကုံဂျိုးကကိုယ်ဟာဂျိုးနဲ့အောင်ကိုယ်ရင်ကုံတော့ကိုယ့်ရဲ့ brand ကိုလူတည်များအောင် awareness လေးတခါလေးပေးနေရမယ်အဲ့တော့ awareness ပြန်ပစ္စည်းမရောင်းအောင်ဆိုမြင်ပစ္စည်းရောင်းအောင်မဲ့ကြော်ညာတိုင်းကတော့အခြေခံပြီး awareness ပါတခါလေးတွေ့ရတယ်။ဒီကိုပစ္စည်းသုံးမှာတော့ကိုယ့်ရဲ့နာမည်ပါသူသိသွားစေရမယ်။အဲ့လိုတော့ဖြစ်နေရမယ်။ Okay နော်ဒါတော့ advertisement လောက်ရမယ်။အဲ့ advertisement လုပ်တဲ့ဆိုတော့ brand ကိုကိုယ့်ကြော်ညာကြအောင်လို့မရတာဖြစ်တဲ့အတွက်အစိုးရနေက target market ကိုအရင်သတ်မှတ်မယ်။ target market သတ်မှတ်ပြီးမှအဲ့ target market ကိုထိရောက်စေတဲ့ကြော်ညာတွေကိုဖန်တီးရမယ်။ Okay